မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ August 18ရက်နေ့နေ့လယ်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့မြင်းကြက်ခရိုင်အထူးစစ်စင်ရေးအဖြစ်နဲ့တောင်တာမြို့နယ်ရုံးစီကြီးရဲစခန်းကိုဆက်လက်တိုက်ခတ်နေပြီးတော့စစ်ကောင်စီဘက်ကအထိကိုက်များနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်တောင်တာမြို့နယ်ရုံးစီကြီးရဲစခန်းကို August 18ရက်နေ့ကဒရုန်းနဲ့ဘုံသီး၄လုံး August 23ရက်နေ့ကဘုံသီး၈လုံးကျဲချတိုက်ခတ်ခဲ့ရာစစ်ကောင်စီဘက်ကအထိကိုက်ရှိခဲ့ကြောင်းတောင်တာမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့တောင်တာပကဖရဲ့ drone team ကတာဝန်ရှိသူကပြောဆိုခဲ့ပါတယ်၃ရက်နေ့က၄កောင်သေးတယ်အထိကိုက်များတယ် MI17 လေယာဉ်နဲ့၈ခေါက်ပြန်ပြီးတော့ပြစ်တယ်ကိုယ့်ဘက်ကအလုံးဝအထိကိုက်မရှိဘူးမနေ့ကခြတာကလည်းစခန်းထဲကိုဒဲကြတယ်အထိကိုက်ရှိနိုင်တယ်အတိကြတော့မသိရသေးဘူးလို့တောင်တာပကဖရဲ့ drone team ကတာဝန်ရှိသူကပြောဆိုထားပါတယ်အလားတူပဲတောင်တာမလိုင်းလမ်းပိုင်းပေါ်မှာလည်းဒီကနေ့အထိကိုဖြတ်တောက်ထိန်းချုပ်ထားတယ်လို့တောင်တာပကဖကပြောဆိုထားပါတယ် August 10ရက်နေ့မနက်ပိုင်းကစတင်ခဲ့တယ်မြင်းကြံခရိုင်အထူးစစ်စင်ရေးမြင်းကြံ District Special Operation MDSO အဖြစ်နဲ့နထိုးကြီးတောင်တာမြင်းကြံမြို့များမှာစစ်စင်ရေးများပြုလုပ်ခဲ့တယ်လို့သိရပါတယ် August 10ရက်နေ့ကတောင်တာမြို့နယ်ဝဲလောင်ရွာဓာအားခွဲစက်ရုံစခန်းတိုက်ခိုက်မှုအတွဲမှာစစ်ကောင်စီအုပ်စုဝင်6ဦးသေဆုံးပြီးတော့5ဦးပြောက်ဆုံးကလက်နက်3လက်နဲ့ခဲယမ်းများကိုတိမ်းဆီရရှိခဲ့တယ်လို့သိရပါတယ် August 12ရက်နေ့ကတောင်တာမြို့နယ်မှာရှိတဲ့စစ်ကောင်စီရဲ့စခန်းနေရာ၄ခုတိုက်ခိုက်မှုအတွဲမှာဓာငွေပိုက်လိုင်းစခန်းနဲ့စွကျဲစက်ရုံစခန်းကစစ်ကောင်စီတပ်သားများစခန်းကိုဆုတ်ခွာထွက်ပြေးသွားပြီးတော့တောင်တာမြို့အားစစ်ကူလာနိုင်မဲ့လမ်းကြောင်းအားပူးပေါင်းတပ်ဖွဲ့များကပိတ်ဆို့ထားတယ်လို့သိရပါတယ်။မြင်းကြံခရိုင်အထူးစစ်စင်ရေးကြောင့်တောင်တာမြို့ပေါ်မှာရှိတဲ့ထွေအုံယုံမိသက်ရဲစခန်းကအပကြံရှိနေတဲ့ဌာနဆိုင်ရာများအလုံးယုံနေပိတ်ရပ်ဆိုင်းသွားပြီဖြစ်ကြောင်းသိရှိရပါတယ်။မြို့ပေါ်မှာကင်းလက်ပတ်ရာမှာမိသက်ဝန်ထမ်းတချို့နဲ့စီပင်ဝန်ထမ်းတချို့ပါလိုက်ပါပြီးတော့ကင်းလက်ပတ်မှုတွေရှိနေပြီးနန်းစီတရဝန်ထမ်းတချို့ထွက်ပြေးတင်းရှောင်နေကြောင်းလူမှုလှုပ်ရှားမှုကော်မတီတောင်တာကအသိပေးထားပါတယ်။စစ်ကောင်စီတပ်ကတောင်တာမြို့မှာလေကြောင်းတိုက်ခိုက်နေတဲ့အတွက်ပြည်သူများဘုံခိုကျင်းများတူးထားပါရန်တောင်တာပကပကအတိပေးထားကြောင်းသတင်းရရှိပါရယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ရန်ကုန်မြို့လိုင်တာယာမြို့နယ်20ရပ်ကွက်အုပ်ချုပ်ရေးမှူးတန့်စင်ကိုအကြမ်းဖက်ဆက်တပ်ကလာရောက်ဖမ်းဆီးတဲ့အချိန်မှာပြစ်ခတ်မှုဖြစ်ပွားပြီးတော့အုပ်ချုပ်ရေးမှူးဒဏ်ရာရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ August 16ရက်နေ့မွန်းလွဲပိုင်းမှာလိုင်တာယာမြို့နယ်20ရပ်ကွက်မှာတိတ်ပံလမ်းမှာနေထိုင်တဲ့အုပ်ချုပ်ရေးမှူးတန့်စင်နေအိမ်ကိုကျမ်းပတ်စစ်တပ်ကဝင်ရောက်ပြီးတော့ဖမ်းဆီးတဲ့အချိန်မှာအုတ်ချုပ်ရဲမှုနဲ့စစ်သားများစကားများရာကနေပြီးတော့ပြစ်ခတ်မှုဖြစ်ပွားပြီးအုတ်ချုပ်ရဲမှုတန့်စင်တနက်ချီစံ3ချက်ထိမှန်ခဲ့တယ်လို့သိရပါတယ်။အုတ်ချုပ်ရဲမှုတန့်စင်ဟာတနက်ချီစံ3ချက်ထိမှန်ခဲ့တော့လဲရှက်မှန်ခဲ့ခြင်းကြောင့်တိတ်ဆုံးချက်မရှိဘဲလက်ရှိအချိန်မှာနေအိမ်မှာတင်စေကုသမှုခံယူနေတယ်လို့သိရပါတယ်။အဲ့ဒီအုတ်ချုပ်ရဲမှုဟာ6လုံးပြူတနက်ကန်ဆောင်ထားသူဖြစ်ပြီးတော့အကြမ်းဖက်စစ်သားများကိုပြန်လည်ပြစ်ခတ်ခဲ့တော့လဲကြီးမထွက်တဲ့အတွက်ကြောင့်အပြန်အလှန်ပြစ်ခတ်မှုဖြစ်ပွားခဲ့ခြင်းမရှိဘူးလို့သိရပါတယ်။ဒီနေ့နေ့လယ်ပိုင်းမှာလိုင်တရ20ရပ်ကွက်အုတ်ချုပ်ရဲမှုနေတဲ့တိတ်ပံလန်းကြောကက်ကနေအိမ်ကိုလိုင်တရအရှိပိုင်းစစ်ခွေဗျူဟာမှုကလာပြီးတော့20ရပ်ကွက်အုတ်ကြီးကိုစစ်ပြေးလို့တိုင်ထားလို့လာဖမ်းတာခွေးချင်းချင်းစကားများကြတာအုတ်ကြီးကိုပစ္စတိုနဲ့3ချက်ထုတ်ပြတာမသေးဘဲနဲ့လက်မောင်းကိုရှက်ထိပြီးတော့ဆေးကုသမှုခံယူနေရတယ်အုတ်ကြီးကလည်းစစ်မှုထမ်းဟောင်းဆိုတော့6လုံးပြူရထားတာအဲ့ဒါနဲ့ပြန်ပြစ်တာကြည်စံကမထွက်ဘူးကြားတယ်6လုံးပြူဆိုတော့အခုအစ်စ်ဆေးတွေကျန်းနေတယ်အဲ့ဒီအိမ်သားမှာအခုအစ်စ်ဆေးတွေရှိနေတယ်ဘယ်သူတိုင်လဲတော့မသိဘူးစစ်ပြေးဆိုပြီးတော့အဲ့ဒါကြောင့်ဟိုကလာဖမ်းတာသူ့အိမ်မှာစကားပြောနေရင်ကနေစကားများပြီးထပြစ်တာအုတ်ကြီးကတော့ဆေးကုသနေတယ်ကြားတယ်မသိသေးဘူးလို့ဒေသခံပြည်သူတို့ကပြောဆိုထားပါတယ်စစ်တပ်ဘက်ကသတင်းထုတ်ပြန်ကြမှာတော့မနေ့ကမွန်လွဲ12နာရီခွဲအချိန်မှာလိုင်တာယာနားငယ်ပိုင်းမြို့နယ်20ရပ်ကွက်ဗိုလ်ဒေသပတ်လန်းနဲ့ငွေလာမင်းလမ်းတောင်းမှာအမှတ်20ရပ်ကွက်အုပ်ချုပ်ရေးမှူးတန့်စင်ကိုအရက်ဝင်းနဲ့လူ9ဦးကတနက်နဲ့ဝင်းရောက်ပြစ်ခတ်မှုဖြစ်ပွားခဲ့ကြောင်းဖော်ပြထားပါတယ်။အဲ့ဒီလူ3ဦးကအုပ်ချုပ်ရေးမှူးတန့်စင်ရဲ့ခြေထောက်ကိုကျိုးနဲ့တုတ်နေတဲ့အချိန်ကားတစ်စီးနဲ့လာပြီးတော့စေုံကိုပုတ်ပေးမယ်ဆိုပြီးတော့ခေါ်ဆောင်သွားကြောင်းသတင်းရရှိပါတယ်ခင်ဗျာ။အခက်ခဲတွေကြားတဲ့ကနေပြီးတော့နေ့စဉ်တင်ဆက်ပေးနေတဲ့ Revolut Burma News Channel ကို Like နဲ့ Subscribe လုပ်ပေးခြင်းအပြင်တော်လိုင်းရဲကိုကူညီပေးကြဖို့ကိုမေတ္တာရက်ခံတောင်းဆိုလိုက်ပါစေခင်ဗျာ။အခုလိုမျိုး Like and Subscribe လုပ်ပေးခြင်းဟာမြေပြင်ကရဲဘော်များနဲ့စစ်ပေးရှောင်ပြည်သူများကိုတစ်ဖက်တစ်လမ်းကနေပြီးတော့လှူဒါန်းပေးနေခြင်းဖြစ်တဲ့အတွက် Like and Subscribe လုပ်ပေးကြသူတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။ဆလာဘီတင်ဆက်ပေးရမယ့်သတင်းကတော့ပဲခူးတိုင်းပောက်ခေါင်းမြို့နယ်မှာစစ်ကောင်စီတပ်အတွက်တပ်သားတဲ့စုဆောင်းပေးနေတဲ့တေရောင်းပြန်ကြေးရွာအုပ်စုအုပ်ချုပ်ရေးမှူးပြစ်လွင်ပြစ်ခတ်ခံရပြီးတော့တိတ်ဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ August 15ရက်နေ့မွန်လွဲ 3:45 မိနစ်အချိန်မှာအချမ်းဘတ်စစ်ကောင်စီအတွက်စစ်မှုထမ်းတပ်သားတဲ့များစုဆောင်းရံမှာတက်ကြွစွာပါဝင်ဆောင်ရွက်ပေးနေတဲ့တေရောင်းပြန်ကြေးရွာအုပ်စုအုပ်ချုပ်ရေးမှူး
တင့်လွင်ကို၎င်းနေထိုင်ရာအိုင်ဆောက်ကျွေးရမှာတော်လိုက်တက်များကဝေယပစ်ခတ်ရှင်းလင်းခဲ့တယ်လို့သိရပါတယ်၎င်းပစ်ခတ်မှုကြောင့်ဥကောက်နဲ့ရင်ဖက်တို့မှာကြီးစားထိမှန်ပြီးတော့နေရာမှာတင်ပွဲချပြီးတိတ်ဆုံးသွားတယ်လို့သိရပါတယ်ပစ်ခတ်ခံရပြီးတော့တိတ်ဆုံးသွားတယ်တိတ်ရောင်းပြန်ကြေးရွာအုတ်ချုပ်ရေးမှုတင့်လွင်ဟာအကြမ်းဖက်စစ်ကောင်စီအတွက်တပ်သားတင့်များကိုအတင်းအဓမ္မစူဆောင်းပေးခြင်းစစ်မှုတမ်းများအတွက်ဆိုပြီးတော့ပြည်သူလူထုထံကနေပြီးတော့အတင်းအကျပ်ငွေကြေးများကောက်ခံခြင်းများကိုလှုပ်ဆောင်ခဲ့တယ်လို့သိရပါတယ်လက်ရှိအချိန်မှာပြည်ခရိုင်အတွင်းမှာရက်ွက်တဲ့ကြေးရွာအုတ်ချုပ်ရေးမှုများအနေနဲ့တင့်လွင်လိုမျိုးအရေးယူခံရခြင်းမရှိစေရန်ရာထူးကနေပြီးတော့တရားဝင်အချိန်မီနှုတ်ထွက်ကြရန်ပြည်ခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော်363 PPDF တည်ရင်ရဲ့သတင်းနဲ့ပြန်ကြားရေးတာဝန်ခံကသတိပေးထားကြောင်းသတင်းရရှိပါရယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့မန္တလေးတိုင်းဒရဦးမြို့နယ်နဲ့မကွေးတိုင်း6မြို့နယ်တို့မှာလူငယ်အယောက် 200 ကျော်စစ်မှုထမ်းဖို့အတွက်ပေါ်တာဆွဲဖမ်းဆီးခံနေရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဩဂတ်လ16ရက်နေ့မနက်ပိုင်းမှာဒရဦးမြို့နယ်ကနေပြီးတော့မြို့သားမြို့ပတ်အထွက်မကြီးတော့ကြေးရွာထိပ်မှာလူငယ်များနဲ့အမျိုးသားများကိုစစ်တပ်ရဲနဲ့လဝကများပါဝင်တဲ့ပူးပေါင်းအဖွဲ့ကပေါ်တာဆွဲဖမ်းဆီးခဲ့ခြင်းကြောင့်လူငယ်စုစုပေါင်း150ဝန်းကျင်ဖမ်းဆီးခံလိုက်ရတယ်လို့သိရပါတယ်။မင်းကမနဲ့၈နိုင်လောက်မှာတရုံမျိုးနဲ့မြို့သားမျိုးပဲအထွက်မကြီးတော့ရွာထိတ်မှာလာသမျှလူငယ်တွေကိုအကုန်ခေါ်ထားတယ်လူကြီး150ဝန်းကျင်လောက်ဖမ်းဆီးရမိထားပါတယ်ကျွန်တော်တို့အိမ်ကလူတယောက်ပါသွားလို့လွတ်ပေးဖို့သွားပြောတဲ့အခါမှာတင်းနှဲတက်ရမှာမဟုတ်လို့လွတ်လို့မရသေးဘူးလို့ပြောပါတယ်တရုံရဲစခန်းကရဲတွေလာဝကဝန်ထမ်းတွေနဲ့စစ်ကောင်စီတပ်သားတွေပူးပေါင်းပြီးတော့လူငယ်တွေကိုပေါ်တာဆွဲနေတာပါလို့ဖမ်းဆီးခံရတဲ့လူငယ်တအုပ်ရဲ့မိသားစုဝင်တအုပ်ကပြန်လည်ပြောပြခဲ့ပါတယ်တရုံမျိုးနဲ့မှာဖမ်းဆီးခံရတဲ့လူငယ်များနဲ့အမျိုးသား150ဝန်းကျင်ကိုစက်တင်ဘာလမှာစတင်မဲ့စစ်မှုထမ်းတင်းနှဲများမှာတက်ရောက်ခိုင်းမှာဖြစ်တယ်လို့သိရပါတယ်အလားတူပဲမကွေးတိုင်း6မြို့နယ်ဂွေးကြိုကျေးရွာအရှိတ်ကျောက်ပတောင်မြို့အသွားလမ်းမှာစစ်တပ်နဲ့ရဲများကလူငယ်များနဲ့အမျိုးသားများကိုပေါ်တာဆွဲဖမ်းဆီးရမှာလူဦးရေ50ထက်မနည်းဖမ်းဆီးခံခဲ့ရတယ်လို့သိရပါတယ်6မြို့နယ်ဂွေးကြိုရွာရဲ့အရှိတ်ကျောက်ပတောင်မြို့သွားတဲ့လမ်းပေါ်ကတောင်ဝကန်နာစစ်သားနဲ့ရဲတွေကဆိုင်ကယ်နဲ့တက်စီသွားဝယ်တဲ့သူပဲဖြစ်ဖြစ်ဈေးဝယ်သွားတဲ့သူပဲဖြစ်ဖြစ်ဆိုင်ကယ်နဲ့လာတဲ့ယောက်ျားလေးမှန်သမျှကိုပေါ်တာဆွဲပြီးတော့6မြို့မှာစစ်မှုထမ်းဖို့ပို့နေပါတယ်လို့ဒေသခံပြည်သူတို့ကပြောဆိုထားပါတယ်အကြမ်းဖက်စစ်ကောင်စီကလစဉ်ခေါ်ယူနေတဲ့စစ်မှုထမ်းတင်နန်းသားများအတွက်တပ်သားတက်လူငယ်များရှာဖွေလို့မရတော့တဲ့အတွက်နေဒေသများနဲ့မြို့ကြီးများမှာပေါ်တာဆွဲဖမ်းဆီးမှုများအစီရင်ဖမ်းဆီးမှုများလှုပ်ဆောင်နေခြင်းဖြင့်လူငယ်များကိုတပ်သားတက်အဖြစ်နဲ့စုဆောင်းလျက်ရှိကြောင်းသတင်းရရှိပါတယ်ခင်ဗျာဆလာပီတင်ဆက်ပေးရမယ့်သတင်းကတော့မန္တလေးမြို့ပေါ်မှာအာနာသိန်းစစ်ကောင်စီတပ်ကစစ်မှုထမ်းရန်အတွက်လူငယ်များကိုဖမ်းဆီးနေပြီးတော့နေဝေးကနေအလုလာလုတဲ့ဒူတွေကိုပါဖမ်းဆီးနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဩဂတ်စ15ရက်နေ့ညပိုင်းကမန္တလေးမြို့အောင်မြေသာဆန်မြို့နယ်81လမ်းနဲ့18လမ်းဝန်းကျင်မှာရှိတဲ့စောက်လုပ်ရေးလုပ်ငန်းခွင်တစ်ခုကပျံလုံသမားများအားအစီအဝင်ရောက်ဆစ်ဆေးပြီးတော့စစ်မှုထမ်းရန်အတွက်ဆိုပြီးတော့ပျံအမျိုးသားနှစ်ဦးကိုဖမ်းဆီးခေါ်ဆောင်သွားတယ်လို့ဒေသခံတွေကပြောပါတယ်။သူတို့ကအစင်းလဲတိုင်ထားတယ်မကွေးဘက်ကနေလာအလုလုတဲ့ပျံလေးတွေပါလို့ဒေသခံတအုပ်ကပြောဆိုထားပါတယ်အလားတူပဲမဟာအောင်မြင်နဲ့ပြည်ကြီးတခေါ်မြို့နယ်တွေမှာလည်းစစ်ကောင်စီတပ်ကလူငယ်များအားစစ်မှုထမ်းရန်အတွက်ဖမ်းဆီးခေါ်ဆောင်မှုများရှိနေကြောင်းဒေသခံများကပြောဆိုထားပါတယ်ပြည်ကြီးတခေါ်တပ်တလင်းကြီးရက်ကွက်ရွာတဲကလေးကနေပြီးတော့စစ်မှုထမ်းဖို့အတွက်လူငယ်၃ယောက်ကိုလာခေါ်သွားပါတယ်ဒါပါနဲ့ဆိုရင်9ယောက်ရှိနေပါပြီလို့ဒေသခံတအုပ်ကပြောဆိုထားပါတယ်အလားတူပဲဩဂတ်စ14ရက်နေ့ညကလည်းအောင်မြေသာဆန်မြို့နယ်19လမ်းနဲ့88လမ်းမှာအစီအဝင်ရောက်စစ်ဆေးခဲ့ရမှာစပိန်ညဆိုင်မှာရှိတဲ့မိန်းကလေး9ဦးကိုလည်းဖမ်းဆီးခေါ်ဆောင်သွားကြောင်း Voice of Mandalay အဖွဲ့ကအသိပေးထားပါရယ်ဒါအပြင်စစ်ကောင်စီတပ်ဟာညပိုင်းအချိန်မတော်အပြင်ထွက်တဲ့လူငယ်များကိုလည်းလိုက်လံဖမ်းဆီးကာစစ်မှုထမ်းရန်အတွက်ခေါ်ဆောင်နေကြောင်းမန္တလေးမြို့ကများကပြောဆိုထားပါရယ်ဩဂတ်စ16ရက်နေ့ကလည်းတရဦးမြို့အဝင်းမှာမမားဆက်ယုံကအလုသမားများအခြားပယံလက်သမားနေသားအလုသမားများစုစုပေါင်း100ကျော်ကိုစစ်ကောင်စီကဖမ်းဆီးခေါ်ဆောင်သွားတယ်လို့သိရပါရယ်ဇွန်လ25ရက်နေ့ကစတင်ခဲ့တဲ့1027အပိုင်းနှစ်နဲ့ရှမ်းပန်းစစ်စင်ရေးမှာမန္တလေးမြို့အနီးမတရားမြို့နယ်အတွင်းမှာစစ်ကောင်စီတပ်ရဲ့စခန်း35ခုကိုမန္တလေး PDF နဲ့ပူးပေါင်းတပ်များကသိမ်းပိုက်ထားတယ်လို့သိရပါတယ်။တိုက်ပွဲများဟာမန္တလေးမြို့အနီးပသိမ်ကြီးမြို့နယ်အတွင်းကိုပါရောက်ရှိလာပြီးတော့ဒေသခံများပါထွက်ပြေးတိမ်းရှောင်နေရတယ်လို့သိရပါတယ်။မန္တလေးမြို့မှာစစ်ကောင်စီကခံစစ်အတွက်ကြိုတင်ပြင်ဆင်မှုများပြုလုပ်ထားပြီးတော့မြို့တွင်းနဲ့မြို့အဝင်ထွက်များမှာတင်းကျပ်စွာစစ်ဆေးနေကြောင်းသတင်းရရှိပါတယ်ခင်ဗျာ။အခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးတဲ့နိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။